lo le ni ma pin kat pi lo kat pi lo o kat ma no kat le a pa le we le tu chang lo ya a pyin ma da so yin sat lo lo ya a mya ywe chi da khaw kwa ko kan cha lai da da khaw kwa ko kan cha pi lo chin da ma le ni ho a lo swet cha swet cha pi da ma cha ka kan ตอนนี้ก็ไม่ได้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 ไม
ရမှာချက်ကဒီတရားဥပဒေကိုအမကိုလို့မဟုတ်ဘူးဝိငရေတွေကိုယုံကြည်လို့မဟုတ်ဘူးဒါတွေယုံကြည်ရဲဒါမဲ့ချက်ချမ်းသာကိုထိချက်ထိတုံ့ပြန်ရမှာစိတ်ဘယ်လိုမျိုးလဲချမ်းနာမယ်ကခင်ချမ်းမြေသူလို့ခေါ်ပါတယ်ချမ်းကအပြည်ပြည်ဆိုင်ရာအိုလမစ်ကော်မတီနဲ့မြန်မာနိုင်ငံအိုလမစ်ကော်မတီအသီးမှတ်ပြုနိုင်ငံတော်အဆင့်အကစားချုပ်စီမံရေးတူဖြစ်ပါတယ်ဒါကအာဂဇာနဲ့ပတ်သက်လို့ပါဂျူရိုနဲ့ဆိုရင်ချမ်းကဂျူရိုမှာ International Judo Federation ကနေ Referee တာဝန်ကိုထမ်းဆောင်နေပါတယ်။နောက်ပြီးတော့ Martial နဲ့ပတ်သက်ပြီးဆိုလို့ရှိရင်လည်းလက်နက်မဲ့တိုက်ခိုက်ရေးကိုအရှိတောင်အရှာအကုန်လုံးရဲ့ခေါင်းဆောင်ဖြစ်နေချမ်းကရွေးချယ်ခံထားရပါတယ်။အဲ့တော့ချမ်းလက်ရှိလုပ်နေတာတွေကတော့ဂျူရိုနဲ့ပတ်သက်တဲ့ဒီလက်နက်မဲ့တိုက်ခိုက်ရေးဤပညာတို့ကိုလိုပညာတို့ကိုတော့ချမ်းကပညာဒါနသင်ခဲ့တာ6နှစ်နီးပါးရှိနေပါပြီ။ကျမ်းမ LGBT မြေသူမဆိုးကိုချမ်းကပညာဒါနပဲတင်ပါရယ်တင်တဲ့ချိန်လုံးဝမယူပါဘူးကလေးငယ်တွေဆိုလို့ရှိရင်အသက်5နှစ်ကနေစပြီးတော့တင်လို့ရပါတယ်အဲ့ဒါကနွေရာသီတိုင်းမှာဖွင့်ပါတယ်လက်ရှိတော့ချမ်းခဏလာထားပါတယ်နောက်တစ်ခုကပါရှိလဲဆိုတော့အမျိုးသမီးတွေပိန်လုံးလိုပဲဖြစ်ဖြစ်ဝါလုံးလိုပဲဖြစ်ဖြစ်ပြီးရင်ခန္ဓာကိုယ်အချိုးအစားတွေအပေါအောက်မညီတာမျိုးတွေပြီးရင်ဆရာဝန်နဲ့ operation ခွဲစိတ်ခြင်းလို့ဟိုအမျိုးသမီးပြဿနာတွေပေါ့နော်ကျမ်းမရဲ့ပြဿနာတွေရှိလို့ဆိုရင်ချမ်းနဲ့ကျမ်းမရဲ့ပတ်သက်တဲ့ဆွေးနွေးမှုတွေတို့ကတော့လုပ်ဖို့အတွက်ကိုချမ်းက body up ဆိုပြီးတော့အမျိုးသမီးတည်တံ့ဖွင့်ထားပါတယ်ဒါကြောင့်အမျိုးသမီးတည်တံ့မှာတခြားဟို LGBT ရောယောက်ျားလေးတွေရောလာလို့မရဘူးပြီးရင်ညနေ၄နာရီနဲ့၈နာရီအတွင်းမှာကိုချမ်းဒီရုံးမှာထိုင်ပါတယ်အဲ့တော့ဟိုအမျိုးသမီးတွေကိုယ်တိုင်ပေါ့နော်တင်တဲ့သူကိုယ်တိုင်ဒါမှမဟုတ်လို့ရှိရင်ကလေးတွေဆိုလို့ရှိရင်လည်းမိဘတွေကိုယ်တိုင်အုပ်ထိန်သူကိုယ်တိုင်ကလိုက်ပြီးချမ်းစီမှာလိုက်အဲ့လိုရပါတယ်ကျန်ကအသက်ဟိုဟာအသက်25နှစ်မှာရေအဲ့ဒီအပြည်ပြည်ဆိုင်ရာဟိုဟာအတိမပြပြပေါ့နော်ဒိုင်းနီးပြတူဖြစ်သွားတယ်တကယ်ဆိုရင်အသက်30မှာကျန်တို့ရဲ့အပြည်ပြည်ဆိုင်ရာဒိုင်းနီးပြဆိုရင်သတ်မှတ်ချက်တွေကပေးတာကျန်ကတော့ဆရာတွေသင်ခဲ့တဲ့ပညာရရဲ့နောက်ပြီးကျန်ဟိုတောက်လျှောက်ဟိုဟာပေါ့ဒီဂျူရိုနဲ့ပတ်သက်လို့အာဆာနဲ့ပတ်သက်လို့အဲ့ဒါတောက်လျှောက်ကိုဇက်တိုက်ကိုကျန်ကမရမနာလောက်ခဲ့လိုက်တဲ့ဟိုဟာပေါ့ရလက်ပေါ့နော်အဲ့ဒါတွေရဲ့ဆရာတွေသင်သမ ्या တွေကကျန်ဆရာကောင်းတွေပဲရခဲ့တယ်ကျန်ဟိုဟာပေါ့အဲ့လိုဆရာကောင်းတွေပဲတွေ့ခဲ့တာရဲ့နောက်ပြီးကျန်ရဲ့လေ့ကျင့်ဖတ်တွေကလည်းကျန်ပေါ့ဆိုလို့ရှိရင်အမြဲတမ်းပဲနင်နာခံတယ်ဟိုကုကူညီပေးတယ်ကျန်တို့ဂျူရိုမှာပတ္တနာမရှိရင်မရဘူးလေ့ကျင့်ဖတ်ကြောင်းထဲမှာကို့ဟိုဟာတွေဖြစ်တယ်ပြီးရင်ကျန်မှာမိဘနဲ့အတူမနေရအောင်ဆိုပြီးနဲ့ကျန်ရဲ့အတော်အပြိုကြီးရဲ့ဟိုမဆုံးခင်တည်းကအပွားငငယ်တွေကတောက်လျှောက်ကလိုအပ်တဲ့များတွေကိုစိတ်ခွန်အားအတော်ကတော့စိတ်သက်သာအောင်ပေးတယ်အစားအစာနဲ့ပတ်သက်လို့စီးတွေမပူနိုင်တဲ့အတွက်ကျွန်တော်အားစီးတွေကမတောက်နိုင်ဘူးမတောက်နိုင်တော့အစားအစာတွေကိုငါပြောသေးရဘယ်လိုဖြစ်မလဲအသားအနီးစားတွေကိုဘယ်လိုစားရင်အားဖို့ဖြစ်မလဲပြီးရင်ကလဲဘဲတွေကိုစိမ့်စားရင်ဘယ်လိုဖြစ်မလဲဆိုတော့ဟိုပါဘောနော်ဟိုအာဟာရဖြည့်တဲ့ဟာမျိုးပေါ့ဖြည့်ဆွက်စားလို့အာဟာရမျိုးဟိုဟိုဘယ်လိုပြောမလဲဟိုဒီအစားအသီးတွေကျန်းမာရေးအသီးတွေဘူးတရိုင်အများကြီးမကြွက်ခင်တည်းအရောအဲ့ဒီချမ်းတော်ပြိုကြီးကချမ်းကိုပေးခဲ့တယ်ပေါ့နော်အိုင်နီးတွေပေးခဲ့တယ်လှုပ်ပေးခဲ့တယ်ပြီးရင်ချမ်းကိုဘာလို့လို့အများနဲ့အားပေးတယ်အလုံးနိုင်နေလုံနိုင်နေအသီးရမလားလုံနိုင်နေဆိုတော့အဲ့လုံနိုင်နေဆိုတော့နောက်မှာချမ်းကမလုံနိုင်ဘူးအချက်30ပါမောနေတော့ဟာတမီးက50လုံနိုင်တဲ့သူတမီးကလူအားသေးနေရလုံနိုင်တယ်ဟာတမီးကယောက်ျားလေးဒန်းလူလုံနိုင်တယ်ဆိုရင်သူ့ရဲ့စိတ်ခွန်အားချက်ရဲ့ဟိုတကယ့်အရေးချုံပို့တိုးစေတယ်အဲအဲ့ဒါတွေပေါ်တော့ရှင်းပြတော့ချက်အဲ့ဒီအကျမ်းမိုက်ဘူးစားတွေလည်းရတယ်တရားအသည့်တွေလည်းရတယ်အဲ့တော့ချက်ကတစ်ဖက်မှာအတစ်ဖြစ်ပြီးတော့အရန်တက်ကြွပြီးတော့လစ်ချင်တယ်တစ်ဖက်မှာကျတော့အဖွားရဲ့နီးနေတဲ့အောင်ချက်စိတ်ကိုငိမ့်ချအောင်နေတတ်တယ်စိတ်ကိုငိမ့်ချပြီးစိတ်ငြိမ်ရင်ဘာဖြစ်လဲဆိုတော့ကိုတက်တဲ့ပညာတွေကအစီအစီပေါ်လာတာပြန်ပွဲချိန်မှာဆုံးဖြတ်ချက်လုံးဝမပါဘူးချက်လို့ဆုံးဖြတ်ချက်တွေကဂျူရိုဖြစ်တဲ့အတွက်အားလုံးသိတယ်ဂျူရိုတို့လက်နက်မဲ့တို့တိုက်ခိုက်တဲ့အခါမှာကိုတယောက်တည်းဟိုလေ့ကျင့်ရတဲ့အခါမှာတမျိုးသူများနဲ့တုံ့ပြန်တိုက်ခိုက်တဲ့အခါမျိုးတွေမှာကျတော့စကံမိုင်လောက်နောက်ကျရင်ချက်တော့အရှုံးဖြစ်သွားရောအဲ့တော့အဲ့လိုမျိုးတွေမဖြစ်အောင်လို့ဒါအဖွားရဲ့တရားနီးလန်းနေနေဟိုချက်ကအဲ့ဒီတရားထိုင်တာမျိုးတွေလုပ်တယ်အဲ့ဒါငငယ်လေးကချက်တော့ရှောက်လုပ်ခဲ့အဲ့တော့စိတ်ငြိမ်နေချက်ကဟိုဆုံးဖြတ်ချက်မှန်နေပေါ့အဲ့လိုမျိုးတွေလုပ်တော့နိုင်ငံခြားဆောင်မတော်ဖြစ်တဲ့ခါလဲကြတော့အဲ့ဒါရင်အထောက်အကူရမ်းဖြစ်တယ်အထောက်အကူရမ်းဖြစ်တော့ဆရာတို့ကအရေးချင်းဘက်မှာဘလို့မှဟိုသူတို့ရှင်းချလို့မရတဲ့အဆုံးမှာအသက်ကိုချက်ကိုသူတို့ကဘတ်ပေးလိုက်တာအသက်နဲ့ပတ်သက်ပြီးချောင်းရိုးကသူတို့ဟိုနားလည်မှုတွေပေးလိုက်ရပါတော့အသက်နဲ့ပတ်သက်ပြီးနားလည်မှုတွေပေးလိုက်တယ်အသက်30ကျော်မှပေးတဲ့ license မျိုးချက်အသက်25နှစ်တည်းကရလိုက်တာအဲဒါကြောင့်မလို့ကမ္ဘာအသက်ငယ်ဆုံးဒါယူယူဆိုပြီးတော့ဆရာတို့ရဲ့မှတ်တမ်းက list ကဒီ internet တွေမှာပြန့်သွားတယ်မြန်မာနိုင်ငံနေမှာအပြည်အစံအတိမတ်ပြုတဲ့လူတွေစင်ရသူ့ဘာသူ Google မှာတော့ website မှာတော့ရှိရတာကိုစုပြီးတော့အဲတခါထက်ရွေးတာသူကအယောက်တရားကနေ40 40ရာနေမှာနောက်ဆုံးချမ်းလို့ရွေးလိုက်တာရွေးလိုက်ပြီးတော့အဲဟာကြီးတက်လာတော့သူများတွေကချမ်းကိုလာပြတယ်
ဲ့လိုပြလိုက်ပြလိုက်ကောအတယောက်ချင်းစီရဲ့ဟိုပေါ့ biography နဲ့ဟိုလေးတော့ပါတယ်အဲ့ဒါလေးကို channel ကိုယူသွားနေပဲအမှတ်တရအဲ့လိုမျိုးထုတ်ထားလိုက်တာဟုတ်ကဲ့ပါအမအဲ့တော့နေရာတွေမှာတွေ့ရတဲ့ဆက်တော်ကြီးနေရာတွေတွေ့ရတယ်ဟုတ်ကဲ့ဒါဝမရှယ်အင်ဒေါ်အဲ့ပွဲပေါ့နော်မရှယ်ကဂိမ်းကြီးကိုပထမဆုံးဖိတ်ကြားခံရဆိုရင်တော့ဒီမနိုင်ငံမှာဆိုရင်တော့ဟိုချမ်းပဲပေါ့တခြားလူတွေကတော့သူ event နဲ့တူလေသူဌာနကလွတ်လွတ်လို့ပါတော့အဲ့အဲ့လိုလေးရှိရဲချမ်းကကျတော့အဲ့2019တုန်းကဒါဖိတ်ကြားခံရပြီအဲ့ဒီပွဲကိုသွားတဲ့အချိန်မှာချမ်းခါးစီအနဲ့3ဆင့်ထိအောင်ပြီးသွားပြီခါးစီအနဲ့2ဆင့်ထိအောင်ပြီးမှချမ်းတို့ကပြပဆိုင်ရာဒိုင်လူကြီးအဲ့ဟိုအဖြစ်ပေါ့နော်သတ်မှတ်ခံရတာကွင်းလယ်ဒိုင်လူကြီးဖြစ်လေအဲ့လိုမျိုးသတ်မှတ်ခံရတာဆိုတော့ချမ်းဒီပွဲသွားတဲ့အချိန်မှာခါးစီအနဲ့ကို3ဆင့်အောင်ပြီးသွားပြီအဲ့တော့ဒီတခြားဟာတွေကဒါပထမဆုံးအောင်ခဲ့တဲ့ဟာတွေပေါ့ပထမဆုံးခါးစီအနဲ့အောင်တာကိုနိုင်ငံကျမသွားဖြည့်တာကိုချမ်းကဟိုနိုင်ငံပေါင်း50ကျော်နိုင်ငံပေါင်း50ကျော်ဖြည့်တဲ့အဲထဲမှာချမ်းတို့တက်နိုင်ငံမှာ2ယောက်2ယောက်စီလွတ်ကြတာအဲ့ဒီထဲမှာမအောင်ချမ်းအမှတ်အများဆုံးနဲ့အောင်ထားတာအမှတ်အများဆုံးနဲ့အောင်ထားတဲ့အဲ့ဒီဟို referee လက်မှတ်တွေပေါ့နော်အဲ့ဒါဆရာတို့ကသူတို့ရဲ့ဟို list ထဲမှာအများကြီးရှိတယ်ဟိုဒိုင်လူကြီးမှတ်တမ်းဆိုလို့ရှိရင်အမှတ်အများဆုံးတွေကိုဘယ်ဘက်မှာထားမယ်ပြီးအမှတ်ဟိုတာမန်နဲ့အောင်တဲ့သူတွေဆိုဘယ်ဘက်မှာထားမယ်ဆိုသူတို့ဆုံးဖြတ်ချက်ပေါ့အဲ့ဒါအာဒီဒီဟာတွေကလည်းအဲ့လိုခါးစီအင်နက်တွေအစစ်စစ်အောင်တာချမ်းတို့စီမှာဟောလေဟို international ခါးစီအင်နက်ဆိုလို့ရှိရင်ဘယ်လိုရှိလဲဆိုတော့ဒါဒီတက်ခိုက်လောကအကုန်လုံးပဲခါးစီအင်နက်ကတို့တွေရဲ့ကလပ်အသင်းအင်နက်ဆိုတာရှိတယ်ဟိုကိုမြို့မှာကိုတော်နေလို့ကိုကလပ်မှာကိုတော်နေလို့ပေါ့အဲ့ဒီအင်နက်ဆိုတာတသက်ရှိရဲ့အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်ဟိုပါပေါ့အပြည်ဆိုင်ရပေးတဲ့ခါးစီအင်နက်ဆိုတာတသက်ရှိတယ်အဲ့ဒါကိုချမ်းအပြည်ဆိုင်ခါးစီအင်နက်တွေပြီးအောင်ခဲ့တာပြီးရင်အောင်ခဲ့တဲ့ခါးစီအင်နက်တွေရဲ့ဟိုပါပေါ့ဆရာကလည်းတကယ်ဟိုခါးစီအင်နက်တွေကိုစစ်တဲ့ခိုင်းချုပ်နေပဲအောင်တာလုံးဝဆရာကြီးပေါ့နော်သူနဲ့ပဲအောင်တာသူ့ရဲ့လက်ထောက်တွေသူ့ဘယ်နဲ့အောင်တာမဟုတ်ဘူးချားဆရာကြီးနဲ့အောင်တာမဟုတ်ဘူးချက်အဲ့ဒီဟိုတကယ်ဟိုဟိုအချုပ်နယ်ပဲဒိုင်လူကြီးတော့ကလည်းအဲ့လိုပဲချက်ကအဲ့ဒီတကယ်ဒိုင်ချုပ်နယ်ပဲအောင်ခဲ့တာခါးစီစစ်တာလည်းခါးစီစစ်တဲ့အချုပ်နယ်ပဲအောင်ခဲ့တာအဲ့ဒါဆိုချက်ရဲ့ဟိုပါပေါ့ဟိုတရားကတွေးလို့မေးလိုက်မှာဟိုခါးစီအနက်ကပဲအဆင့်လဲဆိုဘယ်အဆင့်ဆရာဘယ်သူနဲ့အောင်ခဲ့တာလဲပေါ့နော်ဘယ်သူတွေကစစ်တာလဲဆိုရင်ဆရာနာမည်ရွတ်ပြလိုက်တယ်သိမလားခုချစ်တာဆက်စဲလို့ရွတ်ပြလိုက်ပြီဆိုလို့ရှိရင်ဟိုအကုန်လုံးကငြိမ်သွားအောင်အာပြီးလို့ဆိုလို့ရှိရင်အဲ့ဒါဆိုလုံးဝသူအဲ့ဒီဆရာတွေကသူကမျက်နှာလိုက်လို့တို့ဘာတို့ညာအဲ့ဒါမသိဘူးနိုင်ငံတကာဆရာတွေကတကယ်အရေးချင်းမိမှာပဲပေးတယ်အဲ့လိုမျိုးဟိုရှိတယ်တော့လေချမ်းတို့ချင်းကခါးစီအစ်စင်ကိုပြောလိုက်ပြီးလို့ဆရာကိုပြောလိုက်ပြီးလို့ဆိုရင်တော့ respect ကအလုံးလုံးပေါ်သွားမျက်လုံးမှာချမ်းကဟိုဒီကနေအစစ်စစ်နေစုစစ်ကြီးရခဲ့လို့ပေါ့နော်ဂျူလိုနဲ့ကြတော့ချမ်းကဒီ international ဟိုအထီးကိုဖြစ်သွားခဲ့တယ်တကယ်တော့ချမ်းကတိုက်ကွန်ဒိုရောခရတေတိုရောကမြို့နယ်အစစ်မှာချမ်းကရှုတစိမ့်နဲ့ချန်ပီယံပဲမြို့နယ်အစစ်ချန်ပီယံအထီးဖြစ်ခဲ့တယ်တကယ်တကယ်လက်ရွေးစဉ်ရွေးမယ်လဲကြတော့ချမ်းဂျူလိုပွားတာလေကစားတဲ့ကဂျူလိုစကစားခဲ့တယ်ကိုနေသမီးတွေကဆိုတော့အဲ့ဒါချမ်းကဂျူလိုပဲဒီ professional ယူလိုက်တာအဲ့ဒါကြောင့်အခုဆိုရင်ချမ်းဘာထပ်ရလဲဆိုတော့ခူရက်စ်တို့တခြားလက်နက်မဲ့လေလက်နက်မဲ့တွေအကုန်လုံးကချမ်းအဲ့ဖိတ်ကြားတယ်သူတို့ကိုယ်တိုင်ကသူတို့နိုင်ငံကိုယ်တိုင်ရပါတော့ဟိုတောင်းဆိုတာပေါ့ဒီတိုင်လူကြီးကဟိုဆုံးဖြတ်ချက်မှန်တယ်တရားမျှတတယ်အကုန်လုံးလက်ခံပါသလားနိုင်ငံတကာကိုစာပို့တယ်အီးမေးလ်တွေပို့တယ်ကျင့်တတ်ပါသလားအဲ့ဒါမျိုးကချမ်းတို့ရဲ့ဒိုင်လူကြီးလောက်တိုင်းမှတ်တမ်းလေးတွေဗီဒီယိုမှတ်တမ်းလေးတွေနဲ့ချမ်းတို့ရဲ့ပုံလေးနဲ့ဟိုတင်လိုက်တာနိုင်ငံတကာကိုပို့ပေးလိုက်တာအဲ့နိုင်ငံတကာကသူတို့ကစားသမားတွေတော့တရားမျှတတဲ့ဒိုင်လူကြီးလို့သူတို့ယူဆရင်သူတို့ကလောကကွန်ဖန်โอเคပါတယ်မသိဘူးသူတို့ထောက်ခံချက်တွေပေါ့အဲ့ဒါကတလကြောင့်တလပါအဲ့စာတွေကပြန်နေပြီးတော့မှချန်တို့စီကိုရောက်တယ်ရောက်ပြီးရင်ချန်တို့ကဒီကနေမှဟိုသူတို့လန်တောင်းတဲ့ဒီ national ပေါ့ national ဟိုအိုလံပစ်ကော်မတီကိုလန်တောင်းတဲ့ခါကျရင်တမရစီကိုစာပို့တယ်တမရစီကနေပြန်ထွက်ပြီးဆိုလို့ရှိရင်ချန်တို့ကအဲတော့ခွင့်ရှိတယ်အဲ့တော့အရင်ကဆိုရင်တော့ချန်ကအဲတမရကရုံးကစာထွက်မှာပဲချန်ကသွားတယ်နောက်ပြီးတော့ချန်ကပြီးခဲ့တဲ့နေ့တည်းကချမ်းရင်းမြင့်ရုံးအောင်ရာထူးနဲ့ကိုချမ်းမနိုင်ငံလဲလစာတစ်ခုပေးနေတယ်ချမ်းကိုထောက်ပံ့ကြီးတော့လစာတွေပေးနေတယ်ပေးနေတော့ချမ်းကဘာဖြစ်လဲဆိုတော့သွားမယ်ဆိုလို့ရှိရင်ကိုကိုတိုင်းဒီမှာအဆင်ပြေသွားတာနဲ့ပေါ်ဖိတ်ကြားစာနဲ့ရလို့ရင်သွားလို့မရဘူးတမနာရုံးအောင်စာကိုစောင့်ရတဲ့တစ်ချက်အမှအချိန်ထက်ကြရတယ်ပြီးရင်နောက်တစ်ခုကဘာလဲဆိုတော့ဒီချမ်းတို့ရုံးဌာနပေါ့ရုံးဌာနကိုကိုတိုင်းရုံးအောင်ဖြစ်နေအတွက်အဲရုံးကနေရာထူးတစ်ခုပေးထားတဲ့အတွက်ကိုရှင်ရင်းမြစ်ကိုကြောင်းကြရတယ်မိခင်ဌာနလို့ဖြစ်သွားတော့အဲအခွင့်ပြုပါတယ်ပေါ့အတိမတ်ပြုပါတယ်သူတို့တွေတည်ထားပါတယ်ဆိုတော့အစစ်စစ်နေစာတွေပို့တော့ချမ်းတစ်ခါကြရတလနေပါကြပါအောင်အဲကြောင့်ဟိုဘက်မှာနောက်ကြတော့ဒီက reply စာတွေလို့ mail reply တွေလို့မရအောင်ဆိုရင်ဟိုမှာက uniform တိုင်းပို့ဘာအကုန်ပေါ့နော်စီစဉ်ထားတဲ့ဟာတွေကပြက်ကုန်အောင်အဲ့လိုမျိုးဆိုလို့ရှိရင်ချမ်းအဆင်မပြေဘူးသွားလို့မရတော့အဲ့နဲ့မှာအဲ့လိုပေါ့နော်အစစ်စစ်နေသွားတော့ဆိုရင်ချမ်းကဒီဟိုပြီးခဲ့ဟိုနှစ်တွေဆက်ဆက်တော့တန်ပတ်ဆိုးတွေနဲ့ပဲသွားခဲ့တာဟိုအရာရှိပတ်ဆိုးတွေတန်ပတ်ဆိုးပေါ့ချမ်းတို့အရာရှိပတ်ဆိုးနဲ့မဟုတ်အဲ့ဒီအထူးတန်တမာပတ်ဆိုးကြီးတွေနဲ့ပဲသွားခဲ့တယ်အဲစိတ်ထဲမှာတော့လေပို့ကုန်ယူတာပေါ့နော်ပို့ကုန်ယူခဲ့ရတာပေါ့အာနောက်ကြတော့အခုနောက်ပိုင်းကျချမ်းပါလဲဆိုတော့ဆရာကြီးကလည်းပြောတယ်အဲ့ဒီတန်ပတ်ဆိုးကိုစောင့်နေကြရတယ်ပေါ့နော်ကိုဘသားကိုအနီနဲ့ပဲထွက်ခဲ့အဲ့ဒါအမြန်တယ်အနီနဲ့ဆိုရင်အခုချက်ချင်းပဲလေးလက်မှတ်ကလေးရုံးရောက်တာနဲ့သူတို့ချင်းတို့ချင်းပုံဆက်လိုက်တာနဲ့လေးလက်မှတ်ပေးတာနဲ့ဟိုချမ်းအဲ့ဒါဆိုပို့သွားပြစ်သွားတယ်အရင်တော့နှစ်နှစ်နေမှတစ်ခေါက်လောက်သွားရတယ်နိုင်ငံသားခီးဒါမှမဟုတ်တစ်နှစ်နေမှတစ်ခေါက်ကိုအသေးအံသွားရတယ်စာရီလွတ်လွတ်သွားလို့လေအဲ့လိုစာရီလွတ်သွားရင်ကိုကနောက်ကြပြီဆိုရင်စင်မနာမမီဘာမမီဆိုရင်အဆင်မပြေဘူးတို့နိုင်ငံမှာဘလောက်ပဲတိုးတက်အခုမှသာဒီဖုန်းတွေတော့ဆိုရှယ်နံပါတ်တွေဒီလောက်ကောင်းနေရဒါပေမဲ့အရင်ကဟိုပါလေဟ
ဟို fast food လို့မရဘူးပြီးရင်တခုခုဆိုနေပြီးတော့စင်းမအောင်ကိုင်းနဲ့ဂျုံဂျုံဂျုံအဲ့လိုကိုင်းနဲ့စင်းသွားပြီးရင်တခါကိုရုံဖွင့်ချိန်ကိုဆောင်ရသေးတာအဲ့ကြရင်လူကြီးတက်ခီးသွားနေလို့နိုင်ငံတကာဟိုဘောနော်နိုင်ငံခြားခီးစင်ဆိုရင်လွဲလဲသွားတော့အဆင်မပြေဘူးအဲ့ဆိုချမ်းကအဲ့ဒါအခုဆိုရင်အနီစာအောင်နဲ့ပဲချက်တောင်းလျှောက်ထွက်တယ်ဟိုကခေါ်လိုက်တာနဲ့ဒီကနေကိုဘက်ကကွန်ဖာလုပ်ပြီးရတယ်အဲ့ဘွယ်ကိုချမ်းဟိုလက်ကင်အိမ်နဲ့ ID ကတ်နဲ့ချမ်းတို့မှဟို logo တွေဟိုဟာတွေရှိတယ်အဲ့ဒါတွေကိုင်းပြီးရတယ်ချမ်းသွားတာသွားတော့အခုဘာဖြစ်လဲဆိုတော့တစ်နှစ်မှာချမ်း၄កောက်လဲသွားတယ်၆កောက်လဲသွားတယ်ဖိတ်ကြားလိုက်မှအောင်ရအောင်သွားတယ်ဥမာပစ္စည်းလူတာအဲ့လူတာပဲဖြစ်ဖြစ်တောင်မိန်းကလေးပဲဖြစ်ယောက်ျားလေးပဲဖြစ်ဖြစ်ဒီခေတ်မှာအလိုမတူလိန်ချမ်းဖတ်တိုင်းပါညာလေအဲ့မျိုးတွေဟိုစော်ကားရနိုင်ချင်တိုင်းအဲ့ဒါတွေရှိနေတော့အဲ့ဒါကအာဂဇာနီဘဲအာဂဇာနီဘဲကိုလုံးပညာဆိုတာထက်ကိုဘလောက်လေ့ကျင့်ထားသလဲကိုရဲ့လေ့ကျင့်မှုကဘလောက်လဲအဲ့ဒါနဲ့ဆိုင်တာနီးနဲ့မဆိုင်ဘူးဆရာနဲ့လည်းမဆိုင်ဘူးချမ်းဆရာဘလောက်တော်တော်ချမ်းရပဲအခုဘလောက်တော်တဲ့ဆရာပဲဖြစ်ဖြစ်ပြန်သင်ပေးလဲအဖို့ပဲသူ့ရဲ့အာယုံထဲမှာ तू လေ့ကျင့်ထားတယ်လေ့ကျင့်သား तू တနည်းပဲတက်တယ်ဒါပေမဲ့အဲ့တနည်းကို तू အချိန်တပေါင်းကျင့်ထားတာဒီဘက်ကတယောက်က3နည်းတက်တယ်တစ်မျိုး10 10ချိန်ပဲကျင့်တယ်ကွာလေအဲ့ဒါနောက်ပြီးတယောက်ကဂျူလက်တက်တယ်အခီဒိုလက်တက်တယ်ဂျူဂျူစီလက်တက်တယ်ဟိုဘာလဲကွန်ဖူလက်တက်တယ်ရှောက်ပြီးအကုန်တက်တယ်ပေါ့ငါးမျိုးလောက်တက်တယ်လုံးဒီမှာဒီတနည်းကိုပဲတက်တယ်ထက်ခါတက်ခါဆိုတော့ तू ပဲနိုင်မှာပဲ तू ပဲတုံးတယ်မှာပဲဘာလို့ဆိုတော့ဒါရုပ်ရှင်စကားမဟုတ်ဘူးတကယ်လူအပြင်ဘွားကြီးမှာတကယ်အပြင်မှာကိုကိုယ်တိုင်ဂျုံပြီးတော့အန်ဒီယိုကိုရင်ဆိုင်ခဲ့တဲ့အခါမျိုးမှာ NDA လို့ဖြစ်ပြီးဆိုရရဒါကတောက်မှန်လို့လည်းရမယ့်ကိစ္စမျိုးမဟုတ်ဘူးကိုကိစ္စကိုရှင်းရမှာချမ်းတို့မှာပါရှိလေလက်တလောတို့တွေရဲ့ဒီအသက်ရှင်နေတဲ့ကာလာကြီးမှာပေါ့ဒီလူဘွားကြီးမှာပြန်ပြီးတုံ့ပြန်လို့ရဥပဒေဆိုတာရှိတယ်တရားဥပဒေဆိုတာရှိတယ်ပြီးရင်တို့တွေမမြင်နိုင်တဲ့နောက်ဘွားဆိုတာမှာသူ့ကိုသူ့ကန်နဲ့သူ့အကျိုးတူတာပေးမဲ့ငရဲတို့ဝတ်တို့ဆိုတာရှိအဲ့ဒါကိုတို့တွေရှိရလို့ပဲသိရလက်တလောမှာတို့တွေအနိုင်ရှုံးအောင်ဆုံးဖြတ်ရမှာကိုတိတ်ကောင်ကိုကာကွယ်ချင်တာမျိုးလို့ကိုကိုကိုမခံနိုင်တာကိုကာကွယ်ချင်တာမျိုးလားအတက်ပညာတစ်ခုတက်မှာကာကွယ်လို့ရမှာချမ်းကဒီတရားဥပဒေကိုအမကိုလို့မဟုတ်ဘူးဝင့်ငရဲတွေကိုမယုံကြည်လို့မဟုတ်ဘူးဒါတွေယုံကြည်ရဲဒါပေမဲ့ချမ်းသားကိုထိတစ်ချက်ထိတုံ့ပြန်ရမှာကြိုက်တယ်အဲ့လိုမျိုးမလို့ချမ်းကအဲ့ဒါကိုဟိုငငယ်လေးတွေကလည်းတင်တယ်တောက်လျှောက်လည်းတင်တယ်အခုဆိုရင်ချမ်းအသက်ကတကယ်ဆိုရင်ဟိုဒီလိုအသက်တွေအများကြီး30အများကြီးကျော်သွားတဲ့အချိန်မှာဟိုဒီလိုမောတဲ့ဟာမျိုးတွေလို့တက်ပြတ်တဲ့ဟာမျိုးတွေလုပ်လို့ရှိရင်ချမ်းရွယ်ရမ်းကြတယ်အင်္ဂါကမှ30ဆိုလို့ရှိရင်နီးပြပဲလုပ်ကြတယ်ဒါမှမဟုတ်ကစားသမားဆိုလို့ရှိရင်တော့မှနီးပြလိုင်းကိုပြောင်းကုန်ရတယ်လုံးဝဒီလိုတက်ပြတ်မနေတော့ဘူးမချနေတော့ဘူးလက်တန်းဘက်ကနေကိုကဒီလိုခိုင်နေတာပြီးရင်ကိုဘသာကိုကဒီလိုပဲကတ်မှာလက်ကဝတ်ကိုဆပြီးတော့ဒီလိုလဲလိုက်ပြီးလက်ကဝတ်လက်မကသူ့ရဲ့ဒီနေရာကိုလက်ခုံထိမ့်မှာဟိုခန်းစားရတယ်သူသိတယ်ဒီဟာကိုပဲဆပြီးလဲလိုက်ပြီးပြီးရင်အဲ့တိုင်းမချိတ်ပြီးလဲမှာချိတ်ပြီးလဲမှာကတ်ပြီးတော့ပဲလဲမှာမခွာအောင်တော့ဂျူရောဂီရောဂျူဂျစ်ဆူကခွာလို့မရအောင်အဲ့လိုမျိုးပဲကတ်ပြီးတော့လဲရင်ဒါမှဆိုသူကသူပြီးသွားတယ်သူလက်ကဝတ်ဆနာမယ်ပြီးရင်သူတောင်ရင်သူကသူအဲ့လိုမှလာမှာမှလာမှာကိုလုံးညာမို့ကိုတွန်းညာလည်းမို့ကိုကဒါလေးပဲကိုလက်ကောက်ကိုပဲကိုဒီလိုဒီလိုလုံနေမှာကိုလက်ကိုကိုလိမ့်နေတဲ့များသူ့ကိုလိမ့်ညာမို့ဘူးသူကလိုက်ပါနေရအဲ့ဒီချိန်မှာဒီတောင်ကိုချမ်းတော့အောက်ကနေပင့်တယ်မှာအပေါ်ကနေလို့ပြိမချအောင်အောက်ကနေပင့်တယ်မှာပင့်တယ်တဲ့မှာသူသွားပြီးလက်ကျိုးပြီးအဲ့ဒါတနည်းအားဖြင့်ကတ်ဖြစ်နေကြတာလေနေရမလို့နော်အဲ့လိုအဲ့လိုလေးကိုချမ်းနောက်တစ်ခါပြေးလေးပြန်ပြမယ်နော်နောက်တစ်ခါပြေးလေးပြန်ပြမယ်အဲ့ဒါဖတ်တဲ့အတိုင်းပဲဟိုကွာဒီမှာအထုပ်တင်တဲ့အိတ်တင်တဲ့တည်ရမလားကားစီးရဲ့ညီမတွေကြုံတဲ့ဟာမျိုးတွေပါအပေါ်ကနေအုတ်ကင်လိုက်အုတ်ကင်ပြီးကိုလက်ကိုပဲကိုလှဲ့နေမှာလက်မကဒီလိုကင်တာလက်တန်းဘက်ကိုအုတ်ကင်တာအဲ့လိုလှဲ့နေမှာပြီးရင်ကတ်ပြီးတော့ဟိုကတ်မှာနော်ကတ်လေးအားပါလေးဝေးလေးသူရှောင်လို့ရတယ်အဲ့တိုင်းနဲ့ဟိုအဲ့ဒါပြီးသွားတယ်ပြီးရင်ဒီလိုဖြစ်သွားရမလားအပြင်မှာသာဆိုရင်ဆက်လုပ်လို့ရတယ်အများကြီးရှိတယ်ဒါကလက်ကိုသူ့သဘောပေါက်သွားတယ်ဒါဆိုပညာရှင်မဟုတ်တာပညာတစ်ခုတက်တဲ့သူလို့တည်ပြီးသူရှောင်တော့မှာနောက်ကောင်မလေးတွေသူတော်တော်လုတ်ရအောင်မဟုတ်တော့ဘူးသိရမလားအဲအဲမတမာရဲသူကပေါ့နော်လုတ်ရမှာမဟုတ်တော့ဘူးအဲ့လိုဒီလိုဖြစ်သွားရင်ချမ်းတို့မှာကျတော့အကွက်တွေအများကြီးရတဲ့အတွက်တကောက်ကွက်ကိုကန်ချလိုက်ပါတကောက်ကွက်ကိုကန်ချပြီးလို့ရှိရင်ဓမ္မလင်းမျိုးအဲ့လိုဆွဲချပြီးရင်ဓမ္မချောက်ကကနတ်လက်ပုတ်တယ်တော်တယ်ဓမ္မကတည်းကဓမ္မကတည်းတော်တယ်ဓမ္မကတည်းရောကဲလို့ရတော်ဟုတ်လားအားမမဆိုင်ရဘူးကိုအသက်ရှူတာအသက်ရှူကြပါအဲ့ဒါဘာမှမလုပ်ရသေးသေးလားအဲ့ဒီမှာကလေလေမျိုးတင်တာပဲရှိတယ်เนาะတင်တယ်ချက်လှဲထားတဲ့အနေထားပဲရှိသေးတယ်ဒါသူ့ body ကိုကြီးနဲ့သူခံနေရတာ तू ကဒါ तू မဟုတ်ဘူးညီမလေးဆိုရင်ငါလေးအထက်ခံနိုင်တယ်သတ်တာတယ်ညီမလေးက तू က20စက္ကန့်မှာခွတ်ခွတ်ဖြစ်သွားမှာငါလေးက30စက္ကန့်လောက်ခံနိုင်လိမ့်မယ်လူသေးရင်သေးသလိုခံနိုင်တယ် तू အားများရင်ညားသလိုမညားအစ်တာ तू ထက်ထက်ပြီးဘလာကြီးတယ်လို့မလားပို့ပြီးလေထဲမှာညာအစ်နေအဲ့ဒါတို့တွေကခွာနဲ့မဆိုင်ဘူးနီးနဲ့ပဲဆိုင်တယ်အဲ့မှာချက်ဘာထားလို့ရလဲဆိုတော့ तू ကအဲ့လိုမဟုတ်ဘူးလေမျိုးချက်တာရမ်းတန်နေတယ် तू လဲတက်ခိုက်တခုခုတက်ထားရသူမျိုးဖြစ်နေရင်စောနောက်လည်းမျိုးချက် lock တွေမိဒါပေမဲ့ तू ကချက်သားကြီးတန်နေမလား तू လိုချက်ချင်းခုခုခုမဖြစ်သွားရင်ချက်ဘာလို့မလဲရှင်ဘက်ကိုရှင်ဘက်နဲ့ကြောနဲ့ကိုကတ်ပြီးတော့ချက်ဟာအဲ့ပက်လက်လန်ကအတိုင်းကိုခါကိုကော့ချမယ်ဒီဟာကထပ်ပြီးတော့သူ့ကိုစောနောက်ဒီလက်ကိုထိန်းထားတယ်လက်ကထိန်းထားပြီးသားဖြစ်နေရအဲ့တိုင်းတွေကိုလုတ်ပြီးရင်ဒီလက်ကသူ့ကိုဝင်သွားဖြစ်တယ်မတကောက်ဘက်ကိုကန်တယ်ပြီးရင်ဒီကိုလက်ကိုကိုယူပြီးတော့ချက်ဆောင်ဆွဲတော့လက်စီကိုဖြုတ်တော့အကြံလောကလောက်နော်မရတော့အဲ့ဒီမှာချက်လက်ကဒီလိုပြင်သူ့နောက်လက်ဘက်ကလာပေးလာပြီးချက်လက်ကိုပြန်ဆောက်ဆွဲဂျုံးပါလေဒီလိုဆောက်ဆွဲလိုက်လို့ချက်လက်လက်သွားပြီလားရတယ်ချက်ကအင်ကြီးရှိကိုအင်ကြီးနဲ့ကိုချုပ်ထားမှာကိုအင်ကြီးကိုအပြဲခံပါလေစပင်ရှိကိုစပင်နဲ့ကိုလောက်လောက်ထားမှာ
အဲ့လိုသူဒီလက်ကိုပြန်ဆောက်တယ်ဘလားချင်းလည်းမတူဘူးလေချားစီဘလားချင်း၃ဆလောက်ကွာအဲ့တော့သူဆဲပင်နဲ့မရဘူးလေအမအားသုံးနေရမဟုတ်သိရမလဲနီးမှန်နေရအဲ့ဒါအခုချမ်းလောက်ပြမို့ညာလေးကျင့်လိုက်တပတ်အတွင်းသူ့ကိုအဲ့လိုလုပ်လို့ရတယ်သူကလည်းသူ့ထက်ကြီးအကောင်ဝင်းကြီးကိုလည်းလုပ်လို့ရတယ်နှစ်ယောက်လောက်ဆိုအသာလေးပဲ၃ယောက်ဆိုလည်းနေအားဆိုင်ရမယ်ကိုလှင်ရမယ်၃ယောက်လောက်ဆိုလှင်ရမယ်ဘာလို့ဆိုတော့မရတော့လေဘယ်ဘက်တရားဝင်လာမှမသိတော့ဘူးလေဟိုတရားစီရင်တည်ကြရဲနည်းနည်းချင်းဆိုင်ရတော့ဟိုစကားရလို့ရွှေတခြားတဲ့ဖလို့ဆိုတော့ထွက်လာမှာမဟုတ်ဘူးလေအဲ့ဆိုတော့တရားနှစ်ယောက်တခုလောက်ချင်းတလန်းတက်လာပြီအဲ့တလန်းတက်တဲ့ချိန်မှာကျွန်တော်လုံလောက်နေပြီနောက်ပြီးကျွန်တော်ဂျူရိုအာဂီရိုဂျူဂျစ်စုကခွာတာမဟုတ်ဘူးခွာလေအားနေလေပဲကတ်တာကတ်တာလိုက်ကတ်ခုညမကတ်ရင်တော့ကိုကလိုက်ကတ်ရတာအဲ့လိုမျိုးနောက်ပြန်ဝင်ဝင်စစ်မဟုတ်ဘူးလေပြန်ဝင်ဝင်ဆိုလို့ရှိရင် rule တွေရှိရစီးတွေရှိရဘလိုကန်ပေါက်လိုက်ရင်ဘယ်နမက်ရမယ်ခေါင်းတော့အသေးရိုက်ထားတာအဲ့ဒါတွေကပြန်ဝင်ဝင်အစ်စ်မှာရွှေစေးရတာလေသူကြောက်အပြည့်မှာဘလုံးမချတ်တော့အဲ့ကြောင့်ဟိုရွှေစေးရတဲ့တယောက်ကိုဘလိုပြန်ခံလုပ်လိုက်တာနုတ်ဂျူရောဘာအဲ့ဒါမဆိုင်အဲ့ပြန်ဝင်ဝင်တမားပြန်ဝင်ဝင် rule တွေနဲ့သူ့ကိုတင်မိထားဖြစ်တဲ့သူတို့ကအာကစားအစ်စ်ပဲရှိတိုက်ခိုက်ရေးအစ်စ်မဟုတ်ဘူးအဲ့တော့ချမ်းအခုထပ်ထပ်ပြီးတော့ဒီအရှိတောင်အရှာကနေချမ်းကျော်တက်သွားတာဟိုအရှာကနေဥရောပတိရောက်သွားတဲ့ဥစ္စာကနေအဲ့ဒါတင်ထားတာတွေကအရှိတောင်အရှာအကုန်လုံးမှာ9ယောက်တွေရွေးတဲ့ထဲမှာကိုချမ်းကအဲ့လိုခေါင်းဆောင်တယောက်အနေနဲ့ထပ်ပါတာချမ်းကပြီးခဲ့တဲ့အခုပေါ့နော်ဒီဟိုကိုဗစ်မဖြစ်ခဲ့ကာလနောက်ဆုံးမှာတော့မချမ်းဒီဟိုမှာတင်လိုက်သေးတာရောက်300အထိနောက်ဆုံးတစ်ချိန်တင်လိုက်တာမှာပညာဒါနကိုရောက်300မှာနောက်ဆုံးလက်ခံလာတာလက်ခံပြီးတင်လိုက်တာမှာဟိုတချို့ရဲ့အခြေခံအစ်စ်ပြီးွားကြတယ်အစ်စ်မြေမရောက်လိုက်ဘူးပေါ့နော်မရောက်လိုက်ဘူးနဲ့ဒီဟာကြီးပိတ်လိုက်ရလို့အဲ့ဒါရှင်းတင်နေရတယ်ချမ်းပြန်တင်အောင်မှာဒီယောဂချင်းလေးနေအစ်စ်ပြေသွားရဆိုရင်လည်းကိုယ်လေးပို့ပြီးတော့ပေါ့နော်အဲ့လိုတင်အောင်မှာဘာလို့လဲဆိုအလုံးသိတဲ့အတိုင်းပဲဒီယောဂဆိုတာတို့တွေရဲ့လူသားရင်းနဲ့အမြဲတမ်းရှိနေမှာနောက်ထပ်ယောဂဆန်းတစ်မျိုးကြီးကွာမျိုးရောက်လာတဲ့အတိတ်ပဲဖြစ်တဲ့အတွက်တို့တွေဘာလို့လို့ရမလဲဟိုကိုလက်လှူရှားမှုလေးနည်းနည်းလောက်ကိုလောက်ရမယ်အဲ့ဒါတို့ရဲ့နေတိုင်းထမင်းစားရင်ရေတောက်တယ်လို့မျိုးဟိုထမင်းစားရင်ဟင်းပါတယ်လို့မျိုးငပိတို့စရာစားတယ်လို့မျိုးတဲမှာကိုထည့်ထားလိုက်သူဒီယောဂနဲ့ပတ်သက်လို့တို့တွေကိုကာဝယ်ဖို့အတွက်ကလက်ချင်ငန်းဆိုတာကတို့ရဲ့နေ့စဉ်အလုပ်ထဲမှာကိုစဉ်းစားတဲ့မှာထည့်ထားလိုက်အဲ့လိုထည့်ထားရင်ယောဂမှမဟုတ်ဘူးတခြားပေါ့နော်ကျန်းမာရေးနဲ့ပတ်သက်တာကြီးလည်းအကုန်ကောင်းသွားမယ် resistance ကိုမြင့်မယ်လေကိုကန်အားဟိုခုခံစွမ်းအားစနစ်တွေကိုမြင့်မယ်ပြီးလို့ဆိုလို့ရှိရင်ဟိုကျမတို့အတွက်လည်းကောင်းတယ်။နောက်အပြင်မှာဂျုံလာရန်နေဂျုံလာတဲ့ခါကျလည်းတို့တွေကိုယ့်ဘက်ကနေဟိုခန့်စစ်ကအချိန်မျိုးတုံ့ပြန်လို့ရတဲ့ဟာမျိုးပေါ့။ body ချက်ခံပြီးသားသူတွေကနှီးပဲတင်ရမယ်။တို့တွေကအာဒီရွေးရမှတင်လို့ရပါမလားဆိုတော့အိမ်မြန်မှုမရှိတော့ရင်တို့တွေညံကောင်းတယ်လေ။ညံနဲ့ပဲဟိုတနည်းအားကိုမှတ်မိအောင်ပဲတင်ပြီးရင်ရပြီ။အဲ့တော့အဲ့ဒါဘယ်ရွယ်မဆိုတင်လို့ရပါလဲ။ကိုယ်ဆိုတာမနေ့ပြန်ပြက်ကတည်သွားနိုင်တာလူသဘောဆိုတာအဲ့လိုအခါကျရင်ပညာတွေကိုတိမ့်ပြီးတည်သွားတဲ့ဆိုင်ပညာတွေကိုရတဲ့လောက်မျှခဲ့လိုက်မယ်သူများကပညာမျှလဲကိုယ့်စီပညာရော့မသွားဘူးအဲ့တော့ချမ်းအဲ့လိုမျိုးရင်းနဲ့လုံတယောက်တည်းနဲ့တဏျာထဲမှာသွားနေပြီးတော့ဟိုတတူးတယောက်တည်းအတွက်နဲ့မှရက်ပြီးတော့အဲ့လိုမျိုးကြီးကဝဲနေမဲ့အစားပေါ့နော်ချမ်းအဝေးရနေချမ်းနိုင်တဲ့လောက်ဒီအကုန်လုံးလှုပ်ပေးနေမယ်ဆိုပြီးတော့အဲ့လိုစိတ်ကူးနေမလို့ချမ်းအဝေးရနေပဲအဲ့လိုတတ်မိုးပြီးတာပါကျေးဇူးတင်ပါရှင်ချမ်းလည်းအားလုံးကျေးဇူးတင်ပါတယ်